ဒီလိုမျိုးပေါ့နော်အမှုပညာလုပ်ငန်းတွေလုပ်လို့ရတဲ့ပရိတ်သတ်ချပြလို့ရတဲ့လုပ်ငန်းတွေအများကြီးချလို့လာတဲ့ပုံမှာဒါပေါ့နော်အများကြီးဟိုစားသဘောကျတယ်ပြီးတော့ဒီထက်လည်းအများကြီးပေါ့နော်တိုးတက်ပြီးတော့ဒီအမှုပညာလောကမှာပေါ့နော်အဲကောင်းတဲ့ရတတွေပြီးနိုင်တဲ့ဟာတစ်ခုဖြစ်အောင်ပေါ့နော်ဟိုဖြစ်စေချင်တယ်ပေါ့ရပိုင်ငါတော့အဲ့လိုကြော်ညာလေးပေါ့နော်တည့်ရက်ထဲပြီးရက်ကြော်ညာလေးတော့ရုပ်ပေးဖြစ်တယ်ကျွန်တော်ကဘာမှမလုပ်ဖြစ်ပါဘူးအဲ့လိုကလေးနဲ့ဆိုလေအဲ့လိုမလုပ်ဖြစ်ဘူးပြောဓာတ်ပုံလေးတော့အလားဓာတ်ပုံလေးတော့ရေးဖြစ်ပါတယ်ဟုတ်အဲ့ဆိုလဲတာတော့မလဲဖြစ်တော့ဘူးပေါ့ခါလေးအပြိုတော့ကလည်းတကယ်ဆိုအိမ်မှာပဲနေရများဆိုတော့ဘာမှတော့အဲ့လိုအိမ်အောင်ကြပြီးသွားတော့ဘာမှအဲ့လိုထွေထူးထူးတကယ်လဲဖြစ်တာပါညာတော့မရှိဘူးဟုတ်အဲဆိုင်အပူဖေးပေါ့ဟုတ်ဟုတ်ဆိုင်တော့ပူဖေးမနေ့ကလည်းဖွင့်ဖြစ်တင်းနဲ့လည်းဖွင့်ဖြစ်မှာဟုတ်ဟာဒီတော့ကျတော့ဒီ Hopper City ရဲ့ပြော AKA ပေါ့နော်အဲဒီဘန်ကောက်က franchise ပေါ့အဲ့ဒါယူလာဆိုတော့တစ်ခုလုံး buffet ဖြစ်တဲ့အတွက်ကြောင့်မလို့ buffet ပဲဖွင့်တာပါဟုတ်ဟုတ်အခုတပါတစ်မိနစ်နဲ့3လောက်ဆိုအဲ့လိုမျိုးပေါ့နော်သူပါဝါနာပါလဲတော့ကြီးလို့တော့မရသေးဘူးပေါ့အခုရက်ပိုင်းတော့လို့ကြော်ညာရေးဒီနေ့တူတူရေးရရင်တော့ तू ကတော့နည်းနည်းတော့ဆက်ရှုပ်တယ် तू ကြီးက तू အဲ့လိုတက်ဖို့နေပါရေးရတယ်မကြိတ်ဘူးထင်တယ်ဟုတ်ဝါနာပါရဲ့ဥစ္စာကိုပဲတတ်မှုပေးမှာပါအတိအကတော့တရားကြလေးဆိုတော့အဲသူ့ဖေရဲ့လုပ်ငန်းတွေမှာလိပ်ပြောမှာဦးစီးစေချင်တယ်ပေါ့နော်အဲ့လိုမျိုးလေးလုပ်ပေးစေချင်တယ်ဟုတ်တင်သားကလေအိမ်အောင်ချပီးရစာတီးမှုပညာအလုပ်ကိုတော့ဟိုဆက်လုပ်ဖို့တော့စီစဉ်လို့မရှိတော့ပေါ့နော်အဲ့လို TV ကြောင့်ညာတစ်ခုအဲ့လိုတရက်ထဲပြီးရဲ့ဥစ္စာလေးဆိုရင်တော့အချိန်လေးလည်းမပေးရဘူးဆိုတော့ရေးဖြစ်မှာပါအရင်ကလိုမနမီကြောင်းနေနဲ့အဲ့လိုဟိုပေါ့တောက်လျှောက်သွားဖို့တော့မရှိတော့ပေါ့နော်အဲ့လိုဟိုဘယ်လိုပြောမလဲကားရိုက်တာတို့အဲ့လိုမျိုးကတော့မလွတ်ဖြစ်တော့ပါဘူးဆရာ။အခုချက်ကြီးပေါ့နော်ဒီစားကိုချစ်တဲ့ပရိသတ်တွေရောပြောဒီစားသားလေးကိုချစ်တဲ့ပရိသတ်တွေရောဒီစားတို့မိသားစုလေးပေါ့နော်ပုံလေးတင်သူတို့အောက်ကနေပေါ့နော်သူတို့ပျော်တယ်သူစိတ်ချမ်းသာတယ်အဲ့လိုဝိုင်းရေးပေးရပရိသတ်တွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်